ချစ်ခင်လေးစားအပ်ပါသောဓမ္မမိတ်ဆွေညီအစ်ကိုမောင်နှမများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ရှေးဥစွာနှုတ်ခွန်းဆက်သလိုက်ပါတယ်။အားလုံးပဲကိုယ်စိတ်နှပြချမ်းသာချမ်းသာမှုကြပါစေ။ဒီနေ့ကတော့ဩဂုတ်လ28ရက်နေ့ဖြစ်ပါတယ်။ဒီကနေ့ကြားနာမယ့်နန်းနေရဝတ်သတင်းစကားရဲ့အကြောင်းအရာကတော့လောင်ပြောင်ကဲ့ရဲ့ကြသူများအကြောင်းပဲဖြစ်ပါတယ်။အဓိကကြမ်းချက်ကိုတော့ဓမ္မရာဇဝင်သရုတ်ဒဆောင်အခိုင်နဲ့အငယ်23မှာတွေ့ရှိရပါတယ်ဘယ်လိုဖော်ပြထားသလဲဆိုတော့ထိုမြို့မှာဘေဒလမြို့သို့ပြန်၍ခီးသွားစဉ်တွင်လူလင်ပြိုတို့သည်မြို့ထဲကထွက်၍ဟေဥပီတက်ဥလောဟေဥပီတက်ဥလောဟုကဲ့ရဲ့ကြ၏ဆိုပြီးဖော်ပြထားပါတယ်ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာအခုချိန်ကာလမှာတော့ဘိုကြစိုးမိုးမှုလောက်ရတွေဟာလူသိရှင်ကြားရှုတ်ချခြင်းခံနေကြပါပြီ။အဲဒီလိုရက်ဆက်ကြမ်းကြုတ်တဲ့အမှုအကျင့်တွေကိုကာကွယ်တားဆီးဖို့နိုင်ငံတော်အစိုးရကနေအကောင်းဆုံးဖြစ်အောင်ကြိုးစားလှုပ်ဆောင်နေကြပါတယ်။ဒါပေမဲ့ဘိုကြစိုးမိုးမှုပြဿနာဟာအသက်အဆန်းမဟုတ်တော့ပါဘူး။ရာစုနှစ်ပေါင်းများစွာကတည်းကအထူးသဖြင့်အားနေကြတဲ့သူတွေဒါမှမဟုတ်ပြန်ပြီးခုခံတိုက်ခိုက်နိုင်စွမ်းမရှိတဲ့သူတွေပေါ်မှာအင်အားရှိကြတဲ့သူတွေဟာရက်ဆက်ကြမ်းကြုတ်စွာနဲ့ပြုမူခဲ့ကြပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ။ပြောဖက်ဖြစ်သူအေလိရှေဟာလည်းဘိုးကျအနိုင်ကျင့်ခံရခြင်းကနေချမ်းသာခွင့်မရခဲ့ပါဘူး။သူဟာအိုမင်းမဆွမ်းဖြစ်လာခဲ့တဲ့အချိန်ပြိုရွယ်သူယောက်ျားလေးတွေဟာသူ့ကိုလေးစားမှုမရှိခဲ့ကြပါဘူး။အဲ့ဒီလူငယ်လေးတွေဟာအေလိရှေရဲ့ထိတ်ပြောင်တာကိုအကြောင်းပြုပြီးလောင်ပြောင်တည်ရောက်ခဲ့ကြပါတယ်။အဲ့ဒီလူငယ်လေးတွေဟာလူကြီးတယောက်ပေါ်မှာမလေးမစားပြုတ်မှုဆက်ဆံကြတာမကသေးပဲသူတို့ဟာဗိသိက်မြောက်ချင်းခံရတဲ့ဘုရားသခင်ရဲ့အစေကိုခံတဲ့သူကိုပမာမထားရလဲရောက်ပါတယ်။အဲ့ဒီလူငယ်တွေရဲ့လောင်ပြောင်တည်ရောက်မှုနဲ့ပတ်သက်ပြီးဓမ္မရာဇဝင်သရုတ်ဒဆောင်ခိုင်းနဲ့အငယ်23ထဲမှာဖော်ပြထားပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာအဲ့ဒီလူငယ်လေးတွေအနေနဲ့သူတို့ရဲ့လောင်ပြောင်လိုက်တဲ့စကားဟာအေလိယရဲ့ကောင်းငင်ဘုံကိုတက်သွားခဲ့တဲ့အကြောင်းကိုတွေ့ဝိုက်ပြီးရည်ညွန်းပြောဆိုခဲ့ပုံရပါတယ်။သူတို့ဟာအေလိယကောင်းငင်ဘုံကိုတက်သွားတာနဲ့ပတ်သက်ပြီးတဦးဒီသောတက်တည်ဖြစ်သူအေလိရှေရဲ့အပေါ်မှာတန်တရားရှိခဲ့ပုံရပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာဒီဖြစ်စဉ်ဟာအထူးအလေးထားရမယ့်ကိစ္စရတစ်ခုဖြစ်ပါတယ်။အဲ့ဒီလူငယ်လေးတွေဟာလောင်ပြောင်တယောတက်တဲ့ကလေးတွေထက်ပိုတာတွေ့ရှိရပါတယ်။သူတို့ဟာဘုရားသခင်ရဲ့နှုတ်တော်ထွက်ကိုအယုံကြည်မရှိတဲ့သူတွေဖြစ်ပြီးမြင့်မြတ်တော်မူခြင်းကိုယုံရင်ကြံတန်းစွာစော်ကားပြောဆိုပြီးဘုရားတရားကိုမထီမဲ့မြင်ပြုကြတဲ့သူတွေဖြစ်ခဲ့ကြပါတယ်။အဲ့ဒီလိုဘိုကျစိုးမိုးခဲ့ကြတဲ့သူတွေကိုဝန်းနှကောင်ကကြိုက်သစားတောက်ခဲ့ကြတာဟာလုံးဝအုတ်သုံးနားလည်နိုင်တဲ့အရာပဲဖြစ်ပါတယ်။အဲ့ဒီလိုဆုံးမပြစ်ဒဏ်ခတ်မှုဟာအမှန်တကယ်တော့ပြင်းထန်လွန်းပေမဲ့လည်းအဲ့ဒီအချိန်တုန်းကရှိကြတဲ့သူတွေသာမကအခုချိန်မှာရှိနေကြတဲ့သူတွေအတွက်သင်ခန်းစာတစ်ခုကိုသင်ကြားရယူဖို့လိုအပ်ပါတယ်။ကျွန်တော်တို့အနေနဲ့အခြားသောသူတွေကိုအမြဲတစေလေးစားမှုရှိကြပါမယ်။ခင်မင်ရင်းနှီးမှုအရာတဦးကိုတဦးကြည်ဆယ်ပြောဆိုနေကြတဲ့အချိန်တွင်းမှာပဲကျွန်တော်တို့ဘာအရာကိုပြောဆိုမိခဲ့တယ်လဲဆိုတာကိုသတိထားမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့ပြောဆိုကြတဲ့စကားလုံးတွေဟာအခြားသောသူတွေကိုထိခိုက်မှုရှိစေနိုင်ပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာလူတိုင်းလူတိုင်းဟာလေးစားသမှုခံယူဖို့လိုအပ်တဲ့နေရာမှာတော့လူကြီးတွေတင်းအုပ်ဆရာတွေအကြီးအကဲတွေနဲ့အထူးသဖြင့်ဘုရားသခင်နဲ့သူရဲ့နှုတ်တော်ထွက်တဲ့စကားတွေဖြစ်တယ်ဆိုတာကိုကျွန်တော်တို့အမြဲတမ်းသတိရဖို့ဖြစ်ပါတယ်။အခုနောက်ဆုံးသောအချိန်ကာလမှာတော့လူတွေဟာစံစာတော်များနဲ့စံစာတော်များအတိုင်းယုံကြည်လက်ခံကြတဲ့သူတွေကိုပါလောင်ပြောင်နေကြပါတယ်။ဒါကြောင့်ဒီကနေ့အရေးကြီးဆုံးကတော့မိမိတို့ရဲ့သားသမီးတွေကိုလိမ္မာယဉ်ကျေးတဲ့သူတွေဖြစ်အောင်မိဘတွေအနေနဲ့လှုပ်ဆောင်ဖို့အင်တာမအရေးကြီးပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့အိမ်တော်မိသားစုအတွင်းမှာဘယ်လိုအခြေအနေမှာရှိနေကြပြီလဲဒီကနေ့မိမိတို့ရဲ့အိမ်တော်မိသားစုအတွင်းမှာလေးစားသမှုရှိခြင်းနဲ့ယုံကြည်ခြင်းကိုစိုက်ပျိုးကြပြီလား
ဒါမှမဟုတ်ရိုင်းဆိုင်မှုနဲ့တန်တရားစိတ်သဘောထားကိုစိုက်ပျိုးနေကြသလားဆိုတာကိုပြောကြရင်နန်းနဲ့ရဝတ်ရဲ့သတင်းစကားကိုဒီမှာပဲနှိမ့်ကုန်ချုပ်လိုက်ပါတယ်ဆုတောင်းကြပါစို့ကောင်းကင်ဘုံ၌ရှိတော်မူသောအဖပြားသခင်ယင်းနှစ်နန်းနဲ့ကြားနာခဲ့ရသောသတင်းစကားအတွေ့ကိုရရှင်အားထူးကျေးဇူးတင်ပါ၏ကြားနာခဲ့ရသောသတင်းစကားအပြင်ဝိညာဉ်ခွန်အားတိဆောက်စရာဖြစ်ပြီးဖျားရှင်၏အလိုတော်အတိုင်းအသက်ရှင်သောသူများအသီးသီးဖြစ်နိုင်ရန်မှာစားတော်မူပါဆက်လက်ပြီးဤနှစ်တစ်နှစ်တာ၏အသက်တာနှင့်လှုပ်ဆောင်သွားမည့်လုပ်ငန်းအပေါ်မှာကောင်းကြီးပေးလျက်ဘေးအန္တရာယ်အပေါင်းမှကင်းလွတ်ပြီးအောင်မြင်ခြင်းအခွင့်ပေးသနာတော်မူမည်အကြောင်းမြတ်တော်မူသောသခင်ခရစ်တော်၏မဟာနာမတော်ကိုအမိပြု၍ရိုသေစွာဆုတောင်းဆက်ကပ်အနံ့ကြပါသည်အဖဖျားအာမင်ချစ်တော်ဓမ္မမိတ်ဆွေညီကိုမောင်မများအားလုံးဖျားသခင်ထာမကောင်းကြီးမင်္ဂလာအဖျားပြခံစားရရှိနိုင်ကြပါစေ။